American Petroleum Texas B နဲ့ Houston မြို့မှာရှိတဲ့ဘားဆိုင်တွေဟာဆိုရင်မေလ20ရက်နေ့ကနေစလို့ပြန်ဖွင့်နေကြပါပြီ။အခုလိုဘားဆိုင်တွေပြန်လဲဖွင့်လှစ်တဲ့ပထမဆုံးနေ့မှာပဲတရည်နဲ့နေနေကြရတဲ့အားပေးသူဖောက်သည်တွေဟာ social distancing ဆိုတဲ့လူတစ်ယောက်နဲ့တစ်ယောက်ကြားအကွာအဝေးတခုချားပြီးခက်ခောခွာနေကြတဲ့စီမင်းတွေအတိုင်းလိုက်နာပြီးတော့ဘားဆိုင်တွေမှာလာထိုင်ခဲကြပါပါပြီ။ နလာကြပြိထားခဲ့ရပြီးတဲ့နောက်ပိုင်းလက်ရှိစီးမီးစည်းကမ်းတွေအောက်မှာတော့ဘားဆိုင်တွေကိုဆိုင်တွေရဲ့ဝင်ဆက်နိုင်မှုရဲ့25%ဂျာဂိုင်နှုန်းနဲ့ပဲပြန်လဲဖွင့်လက်လဲပက်ခွင့်ပြူထားတာပါကဒွန်မော့ကလမလာထိုင်နဲ့ဖောက်တဲ့အမျိုးသမီးတူဖြစ်တဲ့ Blood Truths တွေကဘားဆိုင်ထန်ရတဲ့အတွေ့အကြုံအတွက်ကြောင့်ကိုတော့အခုလိုပဲပြောပြခဲ့ပါရယ်ခုအရချုပ်မတီမလာထိုင်နဲ့ပြီးတော့တိခီရာနားထောင်နေ ဒီလ e ိုဘာ h h းဆ like ok ိ e aya, ုင်ရဲ့ပဝန်ကျင်အငွေတက်ပုံလားခင်စားရတယ်ဒါပါပဲရှင်လူလေးသိတယ်မလားဘေးဝိုင်းကြီးကစကားပြောဆိုတဲ့နေရာကိုလည်းကျမကြားရတယ်လေပြီးတော့ကျမတို့ကတယောက်နဲ့တယောက်၆ပေအကွာကနေပြောဆိုကြရတယ်ဒါကဘားဆိုင်ထိုင်ရတဲ့အတွေ့အကြုံတစ်ခုပေါ့ ခင်ဗျားသိတဲ့အတိုင်းပါပဲကျွန်တော်ဒီရောက်နေတာကကျွန်တော်လုံနိုင်တဲ့အကောင်းဆုံးတစ်ခုကိုလှုပ်ဖို့စူးစမ်းနေတာပါနေနိုင်တဲ့လောက်ခက်ဝဲဝဲနေဖို့လဲစူးစမ်းနေပါတယ်ဒါပေမဲ့ခင်ဗျားလဲသိတာပဲလေတခါတရံတော့လဲစိတ်ပျော်အောင်လဲနေကျင်တာပေါ့လို့ Air France ရဲ့ဖောက်တဲ့အမျိုးသားတစ်ဦးဖြစ်တဲ့ Chris Morris ကပြောပြခဲ့ပါတယ်တကယ်လို့များဖောက်တဲ့တယောက်ယောက်ဟာဒီကိုပြန်လာဖို့အဆင်သင့်မဖြစ်သေးဘူးဒါမှမဟုတ်ဘိတ်ကင်းလုံးကျုံနေလို့မခံစားရသေးဘူးဆိုရင်တို့အနေနဲ့အိမ်ပါပဲဆက်နေတာပို့ကောင်းပါလိမ့်မယ် ဒါပေမဲ့အပြင်းပြောင်းထွက်ဖို့အစီအစဉ်ဖြစ်နေသူတွေနဲ့ကျွန်တော်တို့ရဲ့ဘားတွေကျွန်တော်တို့ရဲ့စားတောက်ဆိုင်တွေကိုအိုးအရင်ကလေးကမကြမကြလာအားပေးတတ်ကြသူတွေအတွက်ကိုတော့ကျွန်တော်တို့ဘက်ကသူတို့တွေရဲ့베 किंग လုံချုံရေးအတွက်အတတ်နိုင်ဆုံးလှုပ်ပေးသွားကျင်တဲ့ဆန္ဒရှိနေပါတယ်လို့ Aeroflot ရဲ့ Pool Tower Pension Morgan Wet Bar ကပြောသွားခဲ့ပါတယ်